အလုံးမဲမင်္ဂလာပါရှင်တခါစားပြီးရင်တသက်လုံးဆွဲသွားစေမယ်စိတ်စိတ်မွေ့မွေ့လေးနဲ့အရန်စားလို့ကောင်းတဲ့ကြက်တ်ချင်သုံးနည်းလေးမျှဝေပေးကြပါရရှင်ကြက်တ်ရွယ်နုနုလေးတွေကိုကိုယ်တိုင်ချင်တဲရတဲ့ကဒတ်ချင်ကိုတုပ်စားပါမယ်ရှင်အရင်ဆုံးကဒတ်ချင်တွေကိုဆဲထုတ်ပြီးတော့အယိုးရင်တွေကိုဖယ်ပြစ်လိုက်ပါမယ်အယိုးအရင်တွေကိုဖယ်ပြီးတော့ကဒတ်ရွက်နွနုလေးတွေကိုပဲယူပါမယ်ရှင်ဒီကဒတ်ရွက်လေးတွေကိုရေနဲ့အရင်ဆေးလိုက်ပါမယ်ကိုကချင်းချင်းလေးကြိုက်တယ်ဆိုရင်တော့ရေမဆေးဘဲနဲ့တခါတည်းတန်းပြီးတော့တုပ်လိုက်လို့ရပါတယ်ကျမတို့ကတော့အရန်ချင်နာကြီးမစားကြင်လို့ရေနဲ့ဆေးလိုက်ပါတယ်ရှင်ပြီးတာနဲ့ရေဆေးပြီးတဲ့ကြက်ရွက်လေးတွေကိုခဏလောက်ရေစစ်ထားလိုက်ပါမယ်အတုပ်ထဲထည့်ဖို့အတွက်ခရမ်းချင်သေး3လုံးကြက်သွန်နီ2ဥခွဲလောက်နဲ့ကြက်သွန်ဖြူ6မွာလောက်ကိုသုံးပါမယ်ရှင်ခရမ်းချင်သေးတွေကိုရေဆေးပြီးတော့4000တုံးလေးတွေဖြစ်အောင်လို့လှီးထားလိုက်ပါမယ်ကြက်သွန်နီကိုလည်းဘေးတိုင်းမှလီးပဲနဲ့အဝိုင်းအတိုင်းလေးရအောင်လို့ဒီလိုမျိုးလေးလှီးလိုက်ပါမယ်ရှင်ကြက်သွန်ဖြူကိုလည်းငရုတ်ကြပွေလေးနဲ့ထုပြီးတော့ဓာတ်နဲ့နုံနုံလေးတွေဆင်းထားလိုက်ပါမယ်မြေဘဲလော်လက်တဆုပ်စာကိုလည်းညက်နေအောင်လို့ထောင်းလိုက်ပါမယ်ရှင်ပြီးရင်ပဇွန်ကြောက်လက်တဆုပ်စာလောက်ကိုလည်းညက်နေအောင်ထောင်းထားလိုက်ပါမယ်ထဲသုံးမဲ့အစာပလာတွေအကုန်လုံးကိုပုဂံတစ်ခုထဲမှာပဲစုထည့်ထားလိုက်ပါမယ်အခုရေးစစ်ထားတဲ့ကြက်ရွက်လေးတွေကိုမှရေတွေလုံးဝဆင်သွားအောင်လို့ညှစ်ချလိုက်ပြီးတော့ကတ်ကြီးလေးနဲ့ခတ်သေးသေးလေးတွေညှက်လိုက်ပါမယ်ရှင်ညှက်ထားပြီးတဲ့ကြက်ရွက်လေးတွေကိုမှတုံးမဲ့ပကံလေးကိုပြောင်းပြီးတော့ထည့်လိုက်ပါမယ်စီအနှဲငယ်ထည့်ပါမယ်ရှင်ကိုကစီချက်လေးနဲ့ကြိုက်တယ်ဆိုရင်စီချက်လေးထည့်လို့လည်းရပါတယ်ပြီးတာနဲ့ခုနကပြင်ဆင်ထားတဲ့ကြက်သွန်နီကြက်သွန်ဖြူခရမ်းကျင်သည်မြေပဲနဲ့ပဇွန်ကြောက်မှုတ်တွေအကုန်လုံးထည့်လိုက်ပါမယ်ရှင်ငရုတ်စီအနှဲငယ်ထည့်ပါမယ်ရှင်အရသာအတွက်အချိုမုတ်လေးအနေငယ်ထည့်လိုက်ပါမယ်။အချိုမုတ်မကြိုက်ဘူးဆိုရင်မထည့်လို့လည်းရပါတယ်ရှင်။ငရုတ်သီးမုတ်ထည့်ပါမယ်ရှင်။ငမရည်အနေငယ်ထည့်ပါမယ်။ပဇွန်ကြောင့်မုတ်ကိုအများများလေးသုံးနာတာဖြစ်တဲ့အတွက်ငမရည်ကိုတော့အများကြီးတစ်ခါနဲ့မထည့်ပါဘူး။နည်းနည်းလောက်ပဲထည့်ပါမယ်။ငန်သွားမှဆိုလိုပါပြီးတော့မှလိုအပ်တဲ့ဆိုမှထပ်ထည့်ပါမယ်ရှင်။ပြီးရင်တော့အရသာတွေအားလုံးနှက်ဆက်သွားအောင်လို့နယ်ပေးလိုက်ပါမယ်။အရသာလေးမြည်ကြည့်လို့ကိုယ်စိတ်ကြိုက်ဖြစ်သွားပြီဆိုရင်တော့စားမဲ့ပုဂံလေးတွေထည့်ပြီးတော့ပွဲပြင်လို့ရပါပြီရှင်အပေါ်ကနေငရုတ်သီးစိတ်လေးတွေထိုးလိုက်ပါမယ်ရှင်အခုဆိုရင်တော့အယောင်သွေးဆုံဆုံလင်းလင်းလင်းနဲ့မြင်နာနေတဲ့တရေယူသွားစေမဲ့ကြက်ချင်တုပ်လေးရသွားပါပြီရှင်ကြက်ထဲရွက်နုနုလေးတွေကိုမှပဇွန်ကြောက်များများမြေပဲများများလေးနဲ့တုပ်ထားတာဆိုတော့စားလိုက်ရင်စိမ့်စိမ့်ချွတ်ချူလေးနဲ့တော်တော်လေးကိုမှစားလို့ကောင်းပါတယ်ရှင်။အခုကြည့်နေရင်တောင်မှတစိမ့်စိမ့်ပြန်စားကျင်နေမိတဲ့ကြက်ထဲချင်တုပ်လေးဖြစ်ပါတယ်။နေ့လည်ခင်အစာပြေပဲစားစားထမင်းလေးနဲ့ပဲစားစားအရန်စားလို့ကောင်းတဲ့ကြက်ထဲချင်တုပ်လေးတုပ်စားကြည့်ပါရှင်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးလို့အထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲကျန်းမာချမ်းသာပြီးဘေးရန်ခတ်သိမ်းမှာကင်းဝေးကြပါစေရှင်။